ဟုတ်ပြီတို့အခုနောက်ထပ်သင်ခန်းစာကတော့ package ဖန်တီးပြီးတဲ့အချိန်မှာ package ထဲမှာ code တွေရေးတာနောက်ဒီ basis ကျမှသွားမယ် basis to intermediate တို့ကျမှအခုတော့ package ထဲမှာ launch file ဖန်တီးတဲ့ဟာလေးစမှာပေါ့နော် launch file ဖန်တီးမယ် launch file ဆိုတော့တကယ်တော့ node တွေခုနကတော့ ROS2 run နဲ့ run နေတာအမျိုးတွေ run ခဲ့တာ ROS2 run နေတာတကယ်ကြတော့ဒါဟိုစစ်ဆေးဖို့အတွက်ပဲနော်တကယ်တော့ robot program ရေးပြီး node က10ခုရှိရင်10ခုလုံးကိုဒီလို terminal 10ခုနဲ့တစ်ခုချင်းစီ run ရတာအဆင်မပြေဘူးအဲ့တော့ launch file ထဲမှာ10စီရေးပြီးတော့အကုန်လုံးကို launch လုပ်ပြလိုက်မယ်เนาะအဲ့လိုမျိုးရှိတယ်အဲ့ဒါမြန်တာ one launch make everything လို့ပြောတယ်အဲ့ ROS conference ကလူတွေအဲ့တော့အခုတို့ launch file ဖန်တီးမယ်အဲ့တော့ဘယ်မှာဖန်တီးလဲဆိုတော့ကြိုက်တဲ့ package ထဲမှာဖန်တီးပါเนาะသူနဲ့သက်ဆိုင်တဲ့ package ထဲမှာဖန်တီးလို့ရအဲ့တော့ mktn က LUNC launch ဆိုတဲ့ directory ဖန်တီးပြီးတော့အဲ့ထဲမှာမှ launch file လေးကိုရေးတာပိုကောင်းတာပေါ့เนาะအဲ့တော့ launch ထဲကိုသွားလိုက်မယ်ဒီမှာကြိုက်တဲ့ဟာလေးပဲ touch data စင်လို့နာမည်ပေးလိုက်မယ် DURDL data.launch ပေါ့နော်ဒါလေးနာမည်ပေးလိုက်မယ် sorry မှားပါပြီ data.launch လို့ပြီးလို့မရဘူးဒါ ROS1 မှာတော့တုံးတာသူ့ကို data.launch တော့ Python နဲ့ရေးမှာမလို့ py လို့နာမည်ပေးရမယ် okay မှားတော့ပြီ mv data.launch ပြီနော်ဒါဆိုရင် data.launch.python file လေးထွက်လာမယ် Python language နဲ့ရေးရမယ်ဒီကောင် launch file ကိုဟုတ်ပြီဒါဆိုတို့ခုတော့ copy ပဲကူးလိုက်တော့မယ်ဒီကောင်ကိုcopy ပဲကူးမယ်ဆိုတော့ long file ကိုတို့ဘယ်မှာလဲဆိုတော့ဒီစာအုပ်ထဲမှာရှိတယ်ဒါမှမဟုတ် wiki ထဲမှာလည်းရှိတယ်တော့ကြည့်လိုက်နော်တူတူပဲဘယ်နားမှာလဲဆိုတော့ launch အဲ့ဒါမှ launching လို့ပေါ့နော်ဒီမှာတူတူပဲနော်တူတာများတယ် okay ဟုတ်ပြီတို့ဒီမှာတို့ထဲကဒီထဲဟာပဲ copy ကူးလိုက်မယ် launch file ကဘာလို့ဆိုရေးပြနေပြီးတော့မဟုတ်เนาะlong file တော့ရေးနည်းကတော့လို့လည်းမှတ်ထားစရာမလိုပါဘူးလိုအပ်မှသာလင်းတော့ပြီးတော့ copy ကူးပြီးတော့သာရေးပါเนาะအဓိကဘာတွေရေးထားလဲတည်ရင်အဆင်ပြေเนาะဒါဟုတ်ပြီအဲ့တော့ Python ရဲ့ long module တွေကနေ long description ဆိုတဲ့ကောင် import လုပ်ထားတယ်เนาะအဲ့တော့ပြီးတော့ generate long description ဆိုတဲ့ function တစ်ခုရှိရမယ်သူ့ရဲ့ return type က long description ဖြစ်ရမယ်เนาะဒီလောက်မှတ်ထားလိုက်အဲ့ထဲမှာဘာတွေကို long description ထဲမှာဘာတွေကိုပြန်ပြီးတော့return ပေးမယ့် argument တွေထည့်ထားလို့ရတယ်။နော်အဲ့ကောင်တွေကတော့ node တွေပေါ့နော်။အဲ့ဒါ launch row ဆိုတဲ့ဒီသူ့ရဲ့ action ဒီ module တွေမှာ node ဆိုတဲ့ class ရှိတယ်။အဲ့တော့ node ကိုဆိုတဲ့ဒီကောင်ကိုတို့ function ပေါ့နော်။ဒီ node function တို့ခေါ်ပြီးတော့လူတာလေးထည့်ကြည့်ပြီး launch လုပ်လို့ရတယ်။အော်ဒီမှာရေးထားတာပါလဲဆိုတော့ package က datasin package တဲ့နော်။အဲ့တော့ namespace ကိုအခုချိန်မှာcomment လုပ်ထားလိုက်မနော် namespace ခုချိန်မှာ namespace အကြောင်းလေးနည်းနည်းလေးပြောလို့ရအောင်လို့ခုချိန်မှာ namespace ကို comment အုပ်ထားလိုက်အောင်နော်အဲ့တော့ဟုတ်ပြီဒါဆိုရင်တို့ကအခု package ရဲ့ executive ရဲ့ပြီးတော့ဒီဘာထည့်လို့ရသေးလဲဆိုတော့ name ဆိုတော့ထည့်လို့ရသေးတယ် name ပေါ့နော် name က DURDL title 1ပေါ့နော် name က title 1ဟုတ်ပြီဒီကောင်က datasin package ထဲပဲခေါ်လိုက်အောင်ပါပြီးတော့ executive က ROS2 run datasin တပ်တဲ့ရဲ့နော် data tally of key เนาะဒီကောင်ကို launch လုပ်ဒါမဲ့သူ့ကိုနာမည်ပြန်ပေးလိုက်မယ်နာမည်မကြိုက်ဘူး name ကဘာလို့ဆို KEYBOA ကဒီ keyboard ပေါ့နော်ဟုတ်ပြီဒါပဲအဲ့တော့ဒီကောင်ကတော့ remap ကတော့ထားလိုက်ပါဦးနော်အခုမှ long file ကအစတော့ဆိုတော့ remap ကိုမပြောသေးဆိုဒီကနေဒီဖြစ်မှာတယ် backspace C ဒါဆိုရင်တို့เนาะဒီ node နှစ်ခုကို run လိုက်တာနော် node နှစ်ခုကိုထည့်ပြီး run လာဟုတ်မဟုတ်တော့မသိဘူး run ကြီးမှာပဲသိမှာပေါ့နော်ဟုတ်ဒီကောင်ကိုမြင်စီမိုင်းလုပ်လိုက်မယ်ပြီးရင်ဘာလို့မကုတ်ကိုနည်းနည်းပြင်ပြီးဆိုတော့ combine လုပ်ရမယ်ပဲနော်အခုချိန်ထိတော့ error မထွက်သေးဘူးအဲ့တော့ run ကြီးအောင်ဆိုတော့ terminal ပြန်ပိတ်လိုက်မယ် bash rc ကိုနောက်တစ်ခါ run အောင်တေးကြအောင်ပေါ့နော် ROS2 အဲ့တော့ node တွေ run နဲ့သွားတာ ROS2 run နဲ့သွားဒါပေမဲ့ long file node တွေပါတဲ့ launch file ကိုကြာတော့
launch နဲ့တွားတာပေါ့နော် launch file ဖြစ်တဲ့အတွက် launch launch ဆိုထုံးစံတိုင်းပဲပါလာမယ် package name လာမယ်ပြီးတော့ launch file name ပါမှာပေါ့နော် unch launch name ပေါ့နော်ဒါပဲဟို node တော့ကတော့ ROS2 brand ပြီးတော့ pkg name ပြီးတော့ executable name ပေါ့နော် EAC name ပေါ့နော် EAC name ပေါ့နော်အခုဒါကတော့ launchက launch launch ကကျွန်တော် package ရဲ့ test နော်မတွေ့ဘူးဖြစ်နေတယ်test ကိုတွေ့ပြီအဲ့တော့ tab တွေပဲရိုက်တော့လိုက်သူတွေ့လိမ့်မယ်ဒီမှာပြန်มาလဲဆိုတော့မတွေ့သေးဘူးဆိုတော့ကျွန်တော်တခုတန်တရားရှိတယ် plus install file ဟုတ်တယ်မှန်တယ် install file မထည့်ရဘူးเนาะဟုတ်ပြီအဲ့တော့တို့လိုသွားတာတစ်ချက်ရှိတယ်လိုသွားတာဘာလဲဆိုတော့ဒီကောင်းရေးပြီးမှန်တယ်ရေးပြီးမယ် install လုပ်ဖို့လိုသေးတယ် install လုပ်ဖို့အတွက် cmake ကိုတွားအောင်ဒီမှာစာလေးပါလေးနည်းနည်းပါရေးရမယ် install ဘာညာပေါ့နော်ရတယ်ကူးလိုက်တော့မယ်install တို့စီမှာလည်းလိုနေလားဒီမှာနော် install long destination copy ဟုတ်ပြီဒါဆိုရင်ဒီထဲမှာထည့်နော် control v enter ဘာလို့ရနော်စီဒီ style လေးရဘူးကောနော်အဲ့ဆိုရင် install လုပ်မယ်တဲ့ drive ကို install လုပ်မယ် long file နဲ့ကောင် install လုပ်မယ်တဲ့ဒါကိုပြောတာပါ share ဆိုတော့ဒါဟိုက share ပေါ့နော်ဒီမှာ project name ကတော့ဒါဘာလေးပဲပေါ့နော်ဒီကောင်ဘာလဲဆိုတော့ဒီကောင် test ကိုပြောတာထားလိုက်နော်အဲ့တော့ long file ထပ်ပြီးတော့ install လုပ်ချင်တဲ့အောင် drive တွေရှိရင်ဒီလိုမျိုးဒီအောက်မှာဆက်ရေးလို့ရအခုက launch share ကောင် install လုပ်မှာပေါ့နော်ဟုတ်ပြီဒါဆိုရင် combat ထပ်ပြီးတော့လုပ်အောင်ပေါ့နော် package ထဲမှာကျန်နေတယ် package ထဲမှာ ROS2 land ဆိုထည့်ပြီးအောင် ROS2 EAE dependency ထည့်ပြီးအောင်ဘယ်နာမှာ package HTML နဲ့ package HTML ထဲမှာ EAE depends ဆိုပြီးတော့ ROS2 land ဆိုထည့်ပြီးအောင်ဟုတ်လားဟုတ် okay အဲ့ဒါ dance band တော့ဟုတ်လားဒါမျိုးခဏစမ်းကြည့်အောင်စီလီ clear cd ဘယ်အခုကတော့ပဲ ROS2 ထဲမှာနော် ROS2 ထဲမှာဟုတ်တယ် dependency ROS2 launch နော်ဟုတ်တယ်ဒါပေမဲ့ range ကြည့်အောင်ရလားမရဘူး source ROS2 test okay ရတယ်နော် run လို့ရတယ် file 3 file ဖြစ်တော့ဒါဆိုရင်တို့ control shift D နဲ့စမ်းကြည့်အောင် control shift plus ROS2 no list auto keyboard နှုတ်ကမထွက်ဘူးနော် keyboard နှုတ်မထွက်ဘူးတလား keyboard နှုတ်မထွက်ဘူးဆို keyboard နှုတ်ဒီပါဖြစ်နေလဲနောက်နှစ်ခုထွက်မှာနော်စလုံးပေါင်းမှားတာတွေပါလိမ့်မယ်ဖြစ်နေမလား runtime error တခုတက်နော်အဲ့တော့ဟိုမှာတော့ဘာလုပ်ဖို့လိုသေးလဲဆိုတော့ launch တခုထည့်ဖို့လိုတယ်နော် h2 depend နော် ROS2 launch ဟုတ်လား copy အဲ့တခုကိုခြံထားတယ်လို့တော့ဖြစ်နေတယ်နော်အဲ့တော့ဒီကောင်က h2 လို့တဲ့ချိန်မှာ dependency က ROS2 launch ဆိုသူဟိုထဲမှာတော့သွားမထည့်ခိုင်းတာအောင်နော် cmake list တော့သူသွားမထည့်ခိုင်းတာအောင်နော်ဟုတ်တယ်မလား okay ရတယ်အဲ့ဒါသူဆက်ပြီးတော့ run ရှိအောင် c source toမဟုတ်ဘူး process diner တခြားကိစ္စတစ်ချက် diner နော် process diner တခြား error ရှိနေ runtime error ဒါဆိုရင်တော့ဟိုထင်တာက syntax ကြောင့်ပဲဖြစ်လိမ့်မယ် package HTML မဟုတ် file 3 file ရေးတဲ့အကြောင်းဖြစ်နိုင်တယ် namespace ပြန်ဖွင့်လို့ file 3 file ကတည်းကအတိုင်းပဲသူကလည်းနည်းနည်းမှအမှန်မခံဘူး ROS wiki ဟာတစ်ချက်တော့ကူးလိုက်မယ်သူကပဲမှာနော်ဒါပဲဟုတ်တယ်မတူပဲကုန်ကူးလိုက်တာလား define မကူးလိုက်တာလားသူ့လေနှစ်ကောင်ပေါ် define မကူးလိုက်တာ
ဒါတက်ပြီး upkeep လုပ်မှာ define မကူလိုက်တာနောက်ပြီးတော့သူကလိမ့်နှစ်ကောင် define မကူလိုက်တာဆိုတော့တို့ define မကူလို့ control v as ပေါ့နော်သူကတော့ launch ROS action node အဲဆိုဒါဆိုသူရဲ့ header ရေးတဲ့ပုံက launch ROS action ပဲသူကတော့ node ကို import မလုပ်တော့ launch ROS action ပဲဟုတ်ပြီပိတ်မယ်ဟုတ်ပြီအဲ့ဒါဆို ROS2 launch test တက်နော်အဲ့ဒါတခုကအောက်မှာအမြဲတမ်းတက်တယ် okay အဲ့တော့ဒီ launch file ကခုနကဒီတက်တဲ့ tele အောက်က run လို့မရဘူးဆိုတော့သူကသူသုံးပြတဲ့ console က keystroke ကိုယူတဲ့ကောင်မို့လို့เนาะအဲ့တော့သုံးလို့မရတော့ကျွန်တော်တခြားအကောင်ကိုပဲ run တော့မယ်ဆိုတော့ဒီထဲမှာ node နောက်တစ်ခုရှိသေးတယ် ROS2 ဘာပါလဲ ROS2 run တက်တဲ့ node ရှိတယ်လို့တခြားကောင်လေးရှိတယ်เนาะ mic ဆိုတဲ့ကောင်ရှိတယ်အဲ့ကောင်လေးပါ run ကြည့်မယ်အဲ့ကောင်လေး run မယ်ဆိုသူ့ရဲ့ executable name က mic ဖြစ်တော့เนาะ mic ပေါ့เนาะဟောပြီးတော့သူ့ကိုနာမည်ပြန်ပေးမယ် mic ပဲเนาะသူနာမည်ပေးလို့ရတယ် output screen ကတော့ terminal မှာအဲ့ node ရဲ့စာသားတွေလာပြအောင်ရေးပေးတာပေါ့เนาะ namespace ကတော့ခဏနေမှာပြောမယ်အခုဒီ name ကတော့တကယ်တော့ node name သူ့ရဲ့ default node name ကိုဒီကောင် override လုပ်သွားနိုင်တာပေါ့เนาะဒီကဒီ data 1လို့ပဲပေးလိုက်မယ်เนาะဒါဆိုကျွန်တော်တို့ပေးတဲ့နာမည်အတိုင်းပဲသွားမှာပေါ့เนาะဟုတ်ပြီဒီကောင်ဆိုဒါဆိုတို့ run ကြည့်အောင် run ကြည့်မယ်ဆိုတဲ့အခါကျတော့ခေါ်ခွန်ပဲလုပ်မယ်ပဲလုပ်ပြီးရင်လိုရမယ်ရပါတော့တကယ်တော့ရေးထားပြီးသားဆိုရင်တော့မလိုပါဘူး source bash rc ပေါ့နော် run ကြည့်အောင် ROS2 launch test directory ရပ်ကြီးတာနေလဲ data launch ပိုင်းပုံပေါ့နော်ဒါဆိုရင် run နေပြီနောက်အဲ့တော့ဒီရှေ့မှာ run လာတော့ဘာမှမဟုတ် order 2နဲ့တွားပြီးတော့ system ကိုတွားကြည့်မှရမယ် ROS2 node list ပေါ့နော်ဒါဆိုရင်ဒီ mic node ရဲ့ data 1 node ရဲ့ run နေပြီပေါ့နော်အဲ့တော့ long file ရဲ့အာသာချက်ကအဲ့လိုတွားလို့ရတယ်နော်အဲ့တော့ ROS ရဲ့အာသာချက်ကလည်းအဲ့လိုပဲဒီကောင်လေး copy ကူးလို့ရသေးတယ် control c control v ပေါ့နော်ဒီကောင်ကို data 2လို့နာမည်ပေးလိုက်လို့ရတယ်2နော်ဒါဆိုရင်လည်း name သူ့ရဲ့တို့ပြန်ပြီးတော့ပဲလုပ်မယ်ကွန် bell and source နော်ဒါပဲလို့တော့အောင်မြင်တယ်အောင်မြင်မှဆက်လို့အောင်ပါနော်ဒါမှမအောင်မြင်နေတယ်ဝါနေတယ်ဆိုရင်တော့ပြဿနာရှိတယ် ROS2 usage launch test တဲ့ကတယ်ပေါ့နော်ဒါဆိုရင်ဒါတဲ့နှစ်ကောင်ဖွင့်လာသလို ROS2 node list ကိုကြည့်ရင်လည်းဒါတဲ့1နဲ့2နဲ့နှစ်ခုရှိတာပေါ့နော်အဲ့တော့ node name တွေကသူ name အတိုင်းပဲကျွန်တော်တို့ပေးထားတဲ့ name အတိုင်းပဲရှိနေတယ်ဒီမှာ name အတိုင်းပဲရှိနေတယ်ဟုတ်ပြီဒါပေမဲ့ကျွန်တော်ကဘာလုပ်ချင်လဲဆိုတော့နော်ဒီကောင်ကိုကျွန်တော်နောက်ထပ်မိုက်ကိုလည်းနောက်တစ်စုံကျွန်တော်ထပ်ပြီးတော့ယူလိုက်မိုက်တော့ကဘာလုပ်တာနော် inbox outbox okay ပြီနော်ရအဲ့တော့သူဘာပဲလုပ်လို့ပါနော်တခုကျွန်တော်ထပ်ပြီးတော့ရေးလိုက်မယ်ဒါဆိုရင် syntax မှားသွားပြီဖြစ်လိမ့်မယ် set နော်အဲ့တော့ဒါလေးကိုကူးလိုက်မယ် control c ပြီးရင်နော်ထပ်ရေးမယ် control v ပေါ့နော်ဒါဆိုရင်ဒီမှာ comma ထည့်လိုက်မယ်ဟုတ်ပြီဒီကောင်ကဘာသုံးမလဲဆိုတော့ဒီကောင်ပဲသုံးမယ် mic နော်ဒီကောင်လည်း mic ပေါ့နော်ဒါမျိုး run တဲ့ခါကျတော့ဘာဖြစ်မလဲဆိုတော့ဒီကောင်နာမည်တွေကမတူဘူးဗျာ data 1 data 2 mic mi ဒါ1ပေါ့နော်ဒါ2ဒီလိုထားလို့ရဒါဆို name တွေကoverride ဖြစ်သွားမှာပေါ့သူ့ရဲ့ default name တွေပေါ့နော်ဒါပေမဲ့သူ့ရဲ့ topic တွေချိန်မယ် service တွေချိန်မယ်ဆိုရင်ပြဿနာရှိနိုင်သေးတာမဟုတ်ရှိကိုရှိတာ name ချိန်ုံနဲ့တင်သူ့ topic name တွေလိုက်မချိန်ဘာမှမဖြစ်ဘူးเนาะအဲ့တော့ communication ကြရင်ပြဿနာအများကြီးတက်လိမ့်မယ်ဘာလို့ဆိုတော့သူနဲ့ဆက်သွယ်တဲ့
သူနဲ့ဆက်သွယ်ဒီမိုက်နဲ့ဒီ data စနဲ့ဆက်သွယ်တဲ့ communication topic နေနဲ့ဒီကောင်နဲ့ဆက်သွယ် topic နေရင်တူတော့အဲ့တော့ရှုပ်တဲ့ system ဖြစ်သွားလိမ့်မယ်အဆင်မပြေအဲ့တော့ဒီကောင်ကိုကယ်ဖို့အတွက်ဆိုရင်ဘာရှိလဲဆို namespace ဆိုတဲ့ကောင်ရှိတယ် namespace ဆိုတာဘာလဲဆိုအုပ်စုနဲ့ group ဖွဲ့ထားတာပဲအဲ့တော့ဒီကောင်က robot group 1ဆိုပြီးနာမည်ပေးလိုက်မယ် ROBOT robot DR နော် robot DROUB group နော်1ပေါ့နော်ဒီကောင်ဒီလိုနာမည်ပေးလိုက်မယ်နာမည်ပေးလိုက်ရင်သူကအဲ့ group 1ထဲမှာသူ့ရဲ့ရှေ့ဆုံးဒီနာမည်လေးကဒီ robot group 1ဆိုတဲ့ကောင်နဲ့စလိုက်မှာပေါ့နော် robot group 1မလုပ်တော့ပါဘူး robot 1ပဲလုပ်လိုက်တယ်ပေါ့နော်တူရှင်းနေတာ robot 1ဆို control C ဟုတ်ပြီအဲ့တော့ဒီ mic ကိုလည်းသူ namespace တစ်ခုထားမယ်ဒီ mic နဲ့ဒီကောင်နဲ့ကိုသူnamespace တစ်ခုထားလိုက်မယ်ဒီကောင်ကိုတော့ robot 2ဆိုပြီးတော့ namespace တစ်ခုအုပ်စုတစ်ခုဖွဲ့ထားလိုက်မယ်။ဒါဆိုရင်ဒီကောင်နဲ့အုပ်စုတစ်ခုဖွဲ့ထား2ပေါ့နော်။ဒါဆိုရင်ဒီပထမ namespace robot 1အုပ်စုမှာဒီကောင်ပါတယ်ဒီ node ပါတယ်ဒီ node ပါတယ် robot 2မှာဒီ node ပါတယ်ဒီ node ပါတယ်ဟုတ်လားမဟုတ်လားမသိနော်။ရှင်းလို့စမ်းကြည့်တာပေါ့။အဲ့တော့ပြင်ပါလို့ရမှာလဲ source နော် source လို့ပုံမလို့ပါဘူးတကယ်တော့ ROS2 အချင်းပါနေလို့ launch dsc test tab ထဲပေါ့နော် run ကြည့်အောင် okay ဟုတ်ပြီစိတ်ဝင်စားတာအဲ့ဒါမဟုတ်ဘူးဒီမှာဒီကောင်မရရသေးဘူးနော်ဒါဆိုရင်တို့ MIC 1 node နဲ့ data 1 node ဒီ group ထဲမှာရှိတယ်နော်ဟုတ်ပြီဒီ MIC2 နဲ့ဒီ data 2ဒီ group 2ထဲမှာရှိတယ်เนาะအဲ့တော့ node name ကိုပြောင်းသွားတာเนาะ node name ပြောင်းသွားတာ node name တွေကိုဘာနဲ့ wrap လုပ်လိုက်လဲဆိုတော့ robot 1ဆိုတဲ့ namespace အုပ်စုနဲ့ wrap လုပ်တယ်ဒီကောင်တွေတော့ robot 2ဆိုတဲ့ကောင်နဲ့ wrap လုပ်တာပေါ့เนาะဒါ node name ပေါ့เนาะ node name ကတော့ဘာမှအရှင်းပါပါဘူး RAM ကြည့်ပြီးတော့ information ကြည့်တဲ့နေရာပဲအရေးပါတာအဲ့ဒါဆို topic name တွေရောเนาะ topic name တွေပါပြောင်းကုန်ပြီဒီမှာစိတ်ဝင်စားစရာကောင်းတာเนาะtopic name တွေပါပြောင်းအဲ့တော့ကျွန်တော်တို့တည်ထားတဲ့ topic concept ကိုကျွန်တော်တို့တည်ထားတဲ့ topic concept မှာ topic name တွေကို data 1 cmd velocity data 1 cmd velocity topic name တူနေပြီမဲ့ name suite မတူတဲ့အတွက် topic name တစ်ခုလုံးဒီဒါဆိုတာသိထားမယ် topic name တစ်ခုလုံးဒီဒါဆိုတာသိထားမယ်เนาะအဲ့တော့ name suite ဒီ powerful ဖြစ်တယ် node name ကိုတက်ရောက်သလို topic ကိုလည်းတက်ရောက်တယ် service ရော ROS2 SCRVNC service list service ကိုလည်းတက်ရောက်တယ်เนาะဒီမှာတွေ့လား service ကိုလည်းတက်ရောက်တယ်အဲ့တော့ communication ချိန်တဲ့ခါကျရင် namespace သုံးမှာလားမသုံးဘူးလားဆိုတော့စဉ်းစားဖို့လိုတယ်เนาะလိုတဲ့ parameter ကိုရောparameter ကိုလည်းတက်ရောက်တယ်တွေ့လားเนาะဒါ namespace ရဲ့အဖြေပဲအဲ့တော့ကဲလက်တွေ့ဘဝဘယ်မှာသုံးပါလဲဆိုပြ robot မှာကင်မရာနှလုံးရှိမယ်ဘယ်နဲ့ညာနဲ့နှလုံးရှိမယ်ဆိုနှလုံးလုံးကထွက်လာတဲ့ topic ဒီဘာ topic လဲဆိုတော့ image ဆိုတဲ့ topic ဖြစ်မယ် topic name တူနေတာပေါ့ topic name ကဘယ်လိုပြောမလဲ image image ပေါ့နော်သူ data type ကတော့ SCN ဆိုတော့ sensor message ဒါက img ဖြစ်မှာပေါ့ထားလိုက်ပါတော့နော်ဒါသဘောပြောပြတာဟုတ်ပြီဒါဆို topic name ကတူညောကင်မရာနှလုံးရှိတော့ system မှာ crash ဖြစ်နိုင်တာပေါ့နော်ကျွန်တော်တို့ဘယ်ဘက်ကကင်မရာနဲ့ညာဘက်ကကင်မရာအဲ့တော့ namespace နဲ့သူ wrap လုပ်လိုက်လို့ရှိရင်ဒါဆိုဖြစ်နေဆိုတော့ဥပမာ cam 1လို့ပထမ name suite cam 1တမနာ image ဒါပထမ topic ဒုတိယ topic ဒီ cam 2 image image เนาะအပြီးမှကျွန်တော်တို့တည်ထားတဲ့ topic တို့ node တို့ service တို့ communication တွေကို name suite နဲ့သုံးလိုက်ရင်တိတ် communication တွေမထပ်တော့ဘူးပေါ့เนาะဒါပါပဲ okay လောက်ဆိုရင်တော့ရှာပြီ